ရွှေဦးတော်၏ကျွန်ုပ်တို့တော်စိတ်တဘာဝအမှတ်9 29မိနစ်ဤဘဝအတွင်းအာထုတ်ဆဲ၌ပင်စိတ်ငြိမ်းချမ်းမှုရစေနိုင်သောကျင့်စဉ်ကြီးအတိတ်ဘဝရှိမရှိတန်ညာအစဘယ်လိုနည်းဟုသောပြတ္တနာအားလုံးရှင်းလင်းနိုင်သောလုပ်ငန်းလွန်ခဲ့သောစက်တင်ဘာလအတွင်းကရန်ကုန်မြို့သို့ရောက်ခဲ့ရာတွင်ကျွန်ုပ်၏ဆောင်းပါးများကိုဖတ်ရှု၍ဗုဒ္ဓဟောပြတော်မူခဲ့သည့်ဒိဋ္ဌိဒိဋ္ဌမတ္တန်ဤအတိုင်းကျွန်ုပ်အာထုတ်ပုံများကိုနှစ်တက်သဘောကျကြတော့လူကြီးပိုင်းနှင့်လူလက်ပိုင်းအချို့က၎င်းတို့အားတင်နန်းပေးခဲ့ဖို့တောင်းပန်ကြသည့်အလျောက်လူကြီးများနှင့်လူလက်များကိုတစ်ခုစီပိုင်းခြားလျက်သုံးကြိမ်များစီတင်နန်းပေးခဲ့ရပါသည်ထို့ပြင်မြမပြည်အနှံ့အပြားရှိကျွန်ုပ်၏ဆောင်းပါးပြည့်တတ်အနှင့်နှစ်တက်သဘောကျသည့်ဖြင့်စံတက်အာထုတ်ကြသူများလည်းဤမျိုးတယောက်ဟိုမျိုးတယောက်စသည်ဖြင့်ရှိနေကြ၍၎င်းတို့ထံမှပေးစာများလည်းလက်ခံရရှိခဲ့ရာဤသူတို့အတွက်၎င်းရန်ကုန်မြို့၌တင်နန်းစင်ပြီးတော့ဓမ္မမိတ်ဆွေများအတွက်၎င်းကျွန်ုပ်ပို့ချဟောပြခဲ့တော့အချင်းရာများကိုအချင်းချင်းကဆောင်းပါးတစ်ပုဒ်အနေဖြင့်ရေးတာဖော်ပြလိုက်ရပေဦးမည်။ပကြီးဆရာဥပမာအကြောင်းရှေးဦးစွာစိတ်တဘာဝနှင့်ပတ်သက်၍လူအများတို့အထင်မှားလျက်ရှိသောအချက်တစ်ခုကိုတင်ပြလို၏။အကြောင်းအရာမှာလွန်ခဲ့သောကိုနှစ်ခန့်ကဟန္တာဝရီသတင်းစာ၌ရေးသားဖော်ပြခဲ့ပူပါသည်။ပကြီးဆရာတယောက်သည်ကြောင်းမဲ့ဖွယ်ကောင်းသောဘလူးရုပ်သို့မဟုတ်တရေရုပ်တစ်ခုကိုရေးချယ်သည်ဆိုအပ်အလွန်တရာစိတ်ကူးကောင်း၍လက်ရမြောက်သောပကြီးကျော်တယောက်ဖြစ်သည့်အလျောက်သူရေးချယ်သောဘလူးရုပ်သည်လွန်စွာကြောက်စရာကောင်းလာ၍ထိုသူသည်မိမိရေးချယ်သောအယုတ်ကြီးကိုကြည်ရင်ဥတုံအသေးတုံဖြစ်ကအလံတကြားဟစ်အော်လိုက်မိသည်ဆိုအပ်၎င်း၏အော်ဒံကိုကြားရသောလူများသည်သူ၏ပကြီးခန်းထဲသို့ပြေးဝင်လာကြ၍ဘာဖြစ်တာလဲဟုမေးကြည့်ရတွင်၎င်းပကြီးဆရာကဘလူးရုပ်ကြီးကိုညွှန်ပြကာကြောက်လကြီးရဲ့ပြာဟုပြောသည်ဆိုအပ်ထိုအခါတွင်လူများက၎င်းရုပ်ကြီးကိုမိသူရေးချယ်ပါသည်ဟုမေးကြရာပကြီးဆရာကမိမိရေးချယ်ထားကြောင်းပြန်ပြောသည်နှင့်အံ့ဩစရာကောင်းလိုက်တဲ့လူတစ်ယောက်ပါပဲဗျာကိုရေးတဲ့အယုတ်ကိုကိုကကိုကြည့်ပြီးလန့်အော်ရတဲ့ဗျာဒီလူတော့ယူပြည့်ထင်းတယ်ဟုဆိုကြပေလိမ့်မည်ထိုခါတယောက်တော်သူကဒါဖြင့်ဒီအယုတ်ကားကြီးကိုဖျက်ပြစ်လိုက်ပါတော့လားဗျာဟုပြော၍ပကြီးဆရာကရေးထားမိပြီးဟာမို့ဖျက်လို့မရတော့ပါဘူးဗျာဟုပြောရတွင်ခက်လိုက်တဲ့လူတယောက်ပါတကားကိုရေးတဲ့အယုတ်ကိုကိုဖျက်လို့မရတော့ဘူးတဲ့ဗျာဟုတ်နိုင်ကြရဲ့လားဟုဆိုသူများကဆိုကြပေလိမ့်မည်ဤတွင်အခြားလူတယောက်ကဒီလိုဆိုရင်ဒီအယုတ်ကားကြီးကိုမကြည့်ဘဲနေပါတော့လားဗျာဟုအကြံပေးရာပကြီးဆရာကမကြည့်ဘဲလဲကျွန်တော်မနေနိုင်ဘူးဗျကြည့်နေရမှာပဲဟုပြန်ပြောသည်ဆိုအပ်ကြားတော်လူများကခက်ပြီပြုတ်ကျုပ်တို့ပကြီးဆရာတော့ယူလိုက်တာမှတွတ်တွတ်ချာနေပါပြီကောလားဟုဆိုကြပေလိမ့်မည်ဤကစိတ်ဘာဝနှင့်ပတ်သက်သည့်ဥပမာဖြစ်သည်ဥပမေယကဤတို့သည်ပုတုဇဏောအုံမတကောအကြောင်းတတ္တဝါဟုသမျှမှာအထူးသဖြင့်လူတ္တဝါများမှာအထက်ပါပကြီးဆရာကဲ့သို့ပြုမူလျက်ရှိခြင်းကိုကိုယ့်အကူမသိပဲဖြစ်လျက်ရှိကြသည်လူတ္တဝါသည်ပြစ္ဆုတ်ပံအပေါ်၌အာယုံမပြုဘဲလျက်အသိအဖြစ်အပျက်နှင့်အနာဂတ်အတွက်အတွေးအခေါ်များဖြင့်သာအချိန်ကုန်လျက်ရှိကြ၏တယောက်တော်သူကမိမိအားထိခိုက်နစ်နာလောက်အောင်ပုတ်ခတ်ကဲ့ရဲ့သည်ဆိုလျှင်ခံရတော်လူသည်ထိုချင်းရာကိုမကြမကြာတတိယကခဏခဏဖော်ထုတ်၍ကျိမ့်ပံများစွာဒေါဒဖြစ်လျက်စိတ်ဆင်းရဲခြင်းဖြစ်ရလေတော့ဒီပုတ်ခတ်ကဲ့ရဲ့တော်လူဤသကလုံးများကအသိဖြစ်၍နေတဲ့၌ပျောက်ွယ်ကုန်ခန်းသွားခဲ့လေပြီခန်းအတူအဖို့မှာကပြန်လည်ဖော်ထုတ်မိတိုင်းမူလကကဲ့သို့ပိပိတတ္တကြီးပေါ်ထွက်လာ၍နှလုံးပူလောင်ခြင်းဖြစ်ရလေတော့ဒီခံရတော်လူဒီထိုချင်းရာကိုဖျောက်ဖျက်ပြင်းမတတ်နိုင်ဟုဆိုခဲ့လင်မကြီးကားကိုဖျောက်ဖျက်ပြင်းမတတ်နိုင်ဟုဆိုတော့ပကြီးဆရာနှင့်သူဒီမဟုတ်ပါလောထိုအကြောင်းကိုမစင်စားပဲမနေနိုင်ဟုပြောခဲ့လျင်လဲပကြီးကားကိုမကြည့်ပဲမနေနိုင်ဟုပြောတော့ပကြီးဆရာဤစကားနှင့်အတူတူပင်ဖြစ်ဒီမဟုတ်ပါလောပကြီးဆရာကိုမူကားအယူတယောက်ဟု၍ခေါ်ကြမည်ဖြစ်ရာလွန်လေပြီးတော့အဖြစ်အပျက်တစ်ခုဒီမိမိအားနှလုံးမသားရခြင်းဖြစ်စေသည်ဟုသိပါလျက်နှင့်တဖန်ပြန်၍ဖော်ထုတ်ခေါ်ယူခြင်းမပြုပဲမနေနိုင်ပါဟုဆိုခြင်းဒီလဲယူခြင်းပင်ဖြစ်ဒီဟုသူထိုက်ဒီမဟုတ်ပါလောပုတုဇဏောအုံမတကောပုတုဇင်ဟုသမျှသည်အ
အယူများဖြစ်ကြသည်ဟုဗုဒ္ဓဆူတော်မူခဲ့ရာထိုစကားတော်ဤမှန်ကန်ခြင်းသည်ဤကိစ္စမျိုးတွင်အထူးထင်ရှားလာသည်ဟုကျွန်ုပ်စဉ်းစားမိပါတော့သည်စမ်းကြဲတော်စိတ်တဘာဝအကြောင်းထပ်၍ရှင်းအောင်အံ့လွန်လေပြီးတော့နှလုံးမသားရပွဲအဖြစ်အပျက်တစ်ခုကိုပြန်လည်ဖော်ထုတ်သည့်အခါနှလုံးမသားမရဖြစ်ရခြင်းသည်ဟုသောစိတ်တဘာဝကိုရှင်းလင်းဖော်ပြရပေအောင်မည်လူတစ်ယောက်သည်စင်အကြောင်းကိုစဉ်းစားလိုက်သည့်အခါစင်၎င်း၏ပုံတံပေါ်ထွက်လာပေလိမ့်မည်၎င်းစင်သည်တကယ်စင်လောဟုမေးလျင်တကယ်စင်မဟုတ်စိတ်ကဖန်ဆင်းသောစင်များတာဖြစ်သည်ဟုဖြစ်တတ်ကြပေလိမ့်မည်တို့ဆိုရင်စိတ်သည်တဏှာမှနေ၍စင်ကောင်ကြီးကိုဖန်ဆင်းသလိုစိတ်တခြားစင်တခြားလောဟုမေးခဲ့လျင်ရုတ်တရက်မဖြစ်တတ်ပဲရှိပြီးနောက်တခြားစီကမဟုတ်နိုင်အတူတူပင်ဖြစ်တန်ရာသည်ဟုစဉ်းစားမိကြတန်ရာသည်တို့တော့အများအားဖြင့်ထင်မှတ်တတ်ကြသည်ကစိတ်ကစင်ကောင်ကြီးကိုဖန်ဆင်းလိုက်တော့အခါထိုစင်ကောင်ကြီးကိုငါကမြင်ရသည်ဟုထင်မှတ်တတ်ကြလေသည်စိတ်တဘာဝအစစ်အမှန်မှာစိတ်တခြားစင်တခြားမဟုတ်ယုံနာမကလေစင်ကောင်ကိုစိတ်ကဖန်ဆင်းတော့အခိုက်အတန့်တွင်စင်ဤပုံတံကိုတည်တော့စိတ်စင်စိတ်ဖြစ်လာ၍ထိုစင်သည်စိတ်စင်များတာဖြစ်လေသည်ထိုပုံတံကိုမြင်တော့ငါကောင်ဟူ၍ရှိသည်မဟုတ်ချေစဖတ်တူသည်ဤချင်းရာကိုနှလုံးလို့ခိုက်အောင်မခံယူနိုင်သေးစေကမူအုံနောက်ဖြင့် intellectually သဘောပေါက်သည်ဆိုလျင်ပင်ချီချူးထိုက်ပါပေပြီမက်ဖို့အလုပ်ဟူဒီမှာအုံနောက်တက်တဲ့အလုပ်မဟုတ်နှလုံးလို့ခိုက်အောင်ခံယူရတော့အလုပ်မျိုးဖြစ်ချေသည်ကိုယ့်အကူစင်းရဲအောင်လှုပ်ခြင်းအကြောင်းတဖန်အထက်တွင်ဖော်ပြခဲ့သောအချင်းရာ၌မိမိအားပုခတ်ကဲရတော်ဖြစ်ရကိုပြန်လည်ဖော်ထုတ်လိုက်သည့်အခါစင်စင်အားဖြင့်၎င်းဖြစ်ရင်ကိုငါကပြန်၍တတိယလာခြင်းကမဟုတ်တင်ညာ၏အကူအညီအားဖြင့်၎င်းဖြစ်ရကိုတဖန်ထပ်၍တည်တော်ဝိညာဉ်စိတ်ဖြစ်ပေါ်လာ၍ဒေါရတိဟုသောသင်္ခါရခန္ဓာအခံရခက်ခြင်းတိဟုသောဒုက္ခဝေဒနာနံခန္ဓာ၄ပါးတို့သည်တပြိုင်တည်းဖြစ်ပေါ်လာကြရခြင်းများတာဖြစ်လေသည်ထိုကဲ့သို့အတိတ်တဖန်ထပ်လောင်း၍အခံရခက်ခြင်းတိဟုသောဒုက္ခဝေဒနာခံစားရခြင်းကိစ္စ၌ပုခတ်ကဲ့ရဲ့တော်လူသည်အကြောင်းရင်းစစ်စစ်မဟုတ်စိတ်ဆင်းရဲစေရအောင်စိတ်ကပင်ပြုလုပ်ခြင်းဖြစ်လေသည်ဆိုလိုရင်းမှာမူလပထမ၌ထိုလူ၏ပုခတ်ကဲ့ရဲ့မှုကြောင့်စိတ်ဆင်းရဲခြင်းဖြစ်ခဲ့ရသည်မှန်တော်လဲနောက်တစ်ဖန်ထပ်၍အကြိမ်ကြိမ်ဒုက္ခဖြစ်ရခြင်းမူကားစိတ်ကိုစိတ်ကပြုလုပ်ခြင်းဖြစ်သည်ဟုသာဆိုထိုက်ပေသည်အကြောင်းမူကားလွန်လေပြီတော့ဖြစ်ရတခုသည်ပြေဆုံးခဲ့ပြီဖြစ်ပါလျက်စိတ်ကဖောထုတ်ပြီးကိုယ့်အကိုစင်းရဲအောင်ပြုလုပ်ရာရောက်ပေတော့ကြောင့်ဒီမမောင်ခေါ်လီထီယိုရှိအကြောင်းစိတ်တဘာဝနှင့်ပတ်သက်၍သင်ပြလိုသောအချက်တစ်ခုရှိသေး၏များစွာသောသူတို့ကကိုယ်စင်းရဲခြင်းစင်းရဲပါစေစိတ်တော်ဖြင့်မစင်းရဲခြင်းဘူးစိတ်စင်းရဲမှတခုတော့ကြောက်တယ်ဟုပြောတတ်ကြလေသည်ဟုတ်လဲဟုတ်ပေသည်ကိုယ်စင်းရဲရခြင်းတဲ့စိတ်စင်းရဲရခြင်းကပို၍အခံရခဲ့ပေသည်တို့ရတွင်စိတ်ဆင်းရဲအောင်ပြုလုပ်တော်လက်တဲကိုဥပမာဆောင်၍ဖော်ပြပါအောင်မည်စိတ်သည်နှွယ်စိုးဆိုးတတ်သောကလေးနှင့်တူ၏ကလေးတငယ်များအားမိဘလုပ်သူများကယူရပိုက်ထွေပြုလုပ်ကာအလိုလိုက်လွန်းအားကြီးလျင်ပျက်စီးတတ်သည်ကလေးစိုးစပိုင်ချိုင်ဆိုခြင်းမှာအရှိတိုင်းသားများရောအနောက်တိုင်းသားများပါနားလေကြသောအချင်းရာတစ်ခုဖြစ်၏အလိုလိုက်လွန်းသည်ဖြင့်ပျက်စီးသောတငယ်တစ်ယောက်သည်တခုပြီးတခုတောင်းတတ်၍မရရင်နဘူးနဇာလုတ်တတ်ဤအချို့လဲမြေကြီးပေါ်တို့ပြည့်လဲကလူလိမ့်ပူဇာတတ်ဤမိဘများကအလိုလိုက်လေလေပူဇာတတ်လေဖြစ်လာဤကလေးတည်းများပြုလုပ်တတ်ကြတော့အပြုမှုတခုကိုဖော်ပြရတော့ကလေးတယောက်ချော်လဲသည့်အခါအနီးအနား၌မိသူများရှိနေသည်ဟုလှမ်းကြည့်တတ်ဤထူပေမိမိဘအဆရှိတော့လူကြီးများကိုမြင်သည့်အခါသူ့အတူမထတော့ပဲထူပေမိကိုသောနေတတ်၏လူကြီးမိဘများကပြပြတလဲထလာပြီးပွေထူကလူကလေးဘဲကနာသွားတလဲဟုယူရမိမိလျင်ရုတ်တရက်ပင်မထတော့ပဲကျမ်းပေါ်၌လူလိမ့်ကငိုကြွေးလိုက်သည်ဤတခါတရံတွင်ကျမ်းပေါ်၌လဲပြီးနောက်တောင်ကြီးမြောက်ကြီးကြီး၍အနီးအနား၌လူကြီးတယောက်မြမတွေ့မြင်ရသည့်အခါသူပါတာထ၍သွားခြင်းကိုလည်းတွေ့မြင်ဘူးကြပေလိမ့်မည်စိတ်သည်လည်းဤနည်းတူပြုမှုတတ်သောတဘာဝရှိ၏ငါစိတ်ကလေးမစင်းရဲစေရအောင်ဆို၍သူ့အလိုလိုက်ပြီးယူရရလုံးမိလျင်မ
mamang koli tiyo se hudo zaga geru. Kwa lojin diya lojin pshila yue. Mayalien, kauchen kwejin, ojin ngojin pshila yi. Tugo tengpai milien, ataba khalitange geru. Nwezu sula do yi. Meha me, siyejin siyezan kwa hu. Tabotaga, pita naimba muga. Tenelao msiyej dobe. Tua du alaite nida chengu, tuya belemi. Nenero sidbawa chango. Voma bao de lien si zeo. I chenya mia lago. Tavo bao di su lienbe. Ato jita da ya ya jengu. Tuya be lemi. I chenya go tau chenya pshen. Se senya bo chao di su ga. Yu ya ya. Lomi jendi benye. Ama jit ku pshen chao. Tensha lao baby. Ajuma mia do. Mego mia. Ike lunga mia ga. Tanya suda si wadala. Atai boa naga boa si wadala. Tanya asaha. Balu bale, Niban suda balu ni badale. Pama meshi wusuda, ho badala. Pama meshi ni, Pena lobi, Lujen nai male. Asashi do megum yodugu. Tano a, Tema miazwa, Mimian da ja lady. Togedo, Mida do lunge mia a. Tano ga pianchi adima. Tania sago tia jen ape. Maunu nai, Balu joshi ba mini. Adai boa shimishi. Naga boa shimishi jango. Chino pshin ya lien. Maunu ga. Yonjian ma yonjian mi. Chino le. Tati dara ga matu nai. Neiban si mi si. Neiban nai. Pien ya miyo si mi si jangu. Pio pya lien le. Maunu na le mi maho do jau. Ajo si mi maho jau. Tu jau na le me le. Ajo le si nai mi maho do jau ya miyagu. Pei ta yue. Na le bi ajo si nai no jau ya miyagu. Li la tien jau. Ajo si ro jau ya miyagu. Li la yue. Tapi bapa naale lado cintu, mahu minyak do, tetapi mereka minyak di, lalu pilih tuanai minyak jang, pembiaga, pada dia do i, dan di tiga gol jangu, seni hobi alidi, langit nyengjamu, yaro dia jang, jenuh do minyabi, pada pada loga nai, cuenja jidku tuisi alima, pada pada wenoi, panai pido, niban jangu, hobi aja yadu. Tongzha da bong nai, jen le ya jen di, wusin ye jit ku pshin yue, wusin ye ma jilu ya pshin do, neiban lu ya o, juza ato tai jau miya ne da, ho biyo le si jia jen bin pshin le di, luchana diya pshin ya jen u, wusin ye ji ane pshin, nye da po, ke yin la do, pudu zi miya apu ma, wusin ye ma jilu po hu di, reba me si di ge do pshin yue, ba miya me si do, neiban su di miyo gu le, malu jen da be, si da li do di, Buddha bada wen apangdo, nale thaija di ma, Buddha tiyado yi, tante di ka gonghu di ma, nantamalun cha ma, acu khan zaya jimyo maho, ibowa adwe nai, langin cha chen, apu nyey no diya, sinye jen myumyo do ma, lukin chan da, tataya ya yue, sinye jen no diya hu yue, sulu bedi, nambowa ma, lu si zin, na si zin, sa di do gu, nyo manga, dana asa si di, Kuro kamu miyo gobe, piuda jado, nyamalu miyo do di, taita lenge pulao jema, tata ya ya do, tiya miyo pshet di hu, mokcha sasa, yonji da jaba li, lojen po ya kao ni hu, na le jabo, miyo len thai be di, ye ye ji tau khan do, jen zen jang, ibo wa adwe na, taita lenge pulao jema, tata ya ya jen hu di ma, ta u ba di te ta nevangu, yue jema ho debe, Ato se kaitan naibe, se nalong puban sinye ya jema, atai liao tadaya ya zi nai jengu, sulu bedi. Langin cha jen, tadaya ya zi bu, ato cha ya duen le, korma boda di, ni emyo myo, nyom piado mugebe ya, chano upo ya duen, kudan atai liao khanza ya yue, ladwe nepshe, jinapwe gongzo no, jinzen tuku nepshe, masai madwa, taukhan ye di ma, dite dita madan di hudo, Jinzen bin pshile di. Le jen bjulo po. Lo jen jang. Atatun po bya ge di. Pajisiya uba ma. Kalizu uba ma do ma. Sadega duya do. Uba ma miya ma ho. Dodo pali do miya ne. Kanyi di hu. Yonji di. Chano guran. Nagang jinzen iya. Ato ke de pshin. Duya do sidba wago. Po luen an. Uba ma sangye miya da pshile di. Isa go paya do du ga. Kao ma bi. Pajisiya uba ma go da po jaywe. Kalizu uba ma gu le, jina ba di. Dudo, mimi a, poka kaya jen khan mu gu, tafan piyan yu, masin zabe le mani nai ba. Sik sin ye mi gu le,
ိုးရင်မြေတိုင်းဆိုးရင်၍ဥပက္ခပြုထားရန်မတတ်နိုင်ပါထိုကဲ့သို့ဖြစ်အောင်ဘယ်နည်းနှင့်ပြုလုပ်ရပါမည်နည်းဟုမေးညာအံ့ဒိဋ္ဌိဒိဋ္ဌမတ္တန်နည်းအားဖြင့်အလေးကျင့်ပြုလုပ်ပါဟု၍ဖြေဆိုရပေမည်ဆင်းရဲခြင်းနှမျိုးအကြောင်းတတ္တဝါတို့အဖို့၌ကိုယ်ဤဆင်းရဲခြင်းစိတ်ဤဆင်းရဲခြင်းဟု၍ဒုက္ခနှမျိုးရှိပေရာကိုယ်ဤဆင်းရဲခြင်းဟုဒီမှာရံဖန်ရံခံမြတာကြုံတွေ့ရတတ်သောဒုက္ခမျိုးဖြစ်၍စိတ်ဆင်းရဲမှုဒီတာလျှင်မနေတတ်သူများအဖို့၌မကြာခဏကြုံတွေ့ရတတ်သောဒုက္ခမျိုးဖြစ်ပင်ပန်းကြီးစွာနှင့်အလုတ်ကျန်းလုတ်ကြရသူများမှတပါကိုယ်ဆင်းရဲမှုဟုဒီမှာဆာလောင်မွတ်သိခြင်းအလွန်အမင်းချမ်းအေးခြင်းအလွန်အကျွံပူအိုက်ခြင်းနာဖျားမကြံဖြစ်ရခြင်းအဆရှိသောအခိုက်အတန့်များ၌တာကြုံတွေ့ရတတ်ပေသည်ကိုယ်ဆင်းရဲမှုဟုဒီမှာအကုသို့ကံအလျောက်ကြုံတွေ့ရခြင်းဖြစ်၍ဖရာယဟန္တာများတော်မှရှောင်ကွင်းရမတတ်နိုင်သောဒုက္ခမျိုးဖြစ်ချေသည်လက်ငင်းတက်တာရာရတော်ဤအကြောင်းကိုယ်ဆင်းရဲမှုတဲ့အခံရခက်၍လူတတ္တဝတိုင်းကကြောက်လပါသည်ဟုဝန်ခံကြရသောဒုက္ခမျိုးမှာစိတ်ဆင်းရဲခြင်းပင်ဖြစ်၏မြည်များလောက်ကျမ်းမာတော်လူကြွယ်ဝတော်လူတကူကြီးတော်လူအာနာလက်ကံရတော်လူထင်ပေါ်ကြော်စောသောလူပင်ဖြစ်လင့်ကစားစိတ်ထားမတတ်ရင်မတတ်တလို့စိတ်ဆင်းရဲမှုနဲ့ကြုံတွေ့ရမည်ကြီးဖြစ်၏အာတဘောကုန်ခံပြီးတော့ဖရာယဟန္တာများဒီတာလျင်စိတ်ဆင်းရဲခြင်းအမျိုးမျိုးတို့မှလုံးဝကင်းလွတ်သည်ဟုစာဆိုရှိ၏တို့ရတွင်ဖရာယဟန္တာများကဲ့သို့လုံးဝကင်းလွတ်မှုမျိုးမဟုတ်သေးစေကမူအထိုက်အလျောက်တတ္တကွင့်ရစေနိုင်သောဤမှာဒိဋ္ဌိဒိဋ္ဌမတ္တန်ဒီဟုသောကျင့်စဉ်ပင်ဖြစ်ပေသည်အတွေးကြောင့်ဆင်းရဲရခြင်းထက်၍ချယ်အောင်အပ်စိတ်ဆင်းရဲမှုဟူသည်များတို့ကိုစစ်ဆေးလိုက်သည်ရှိတော်လက်ငင်းကြုံတွေ့ရတော်ဆင်းရဲမှုအတိတ်ကိုပြန်တွေး၍ခံစားရတော်ဆင်းရဲမှုအနာဂတ်အတွက်မှန်းမြော်တွေးဆမိခြင်းအပြင်ဖြစ်ပေါ်လာတော်ဆင်းရဲမှုဟု၍သုံးမျိုးသုံးစားရှိသည်ကိုတွေ့ရပေလိမ့်မည်၎င်းသုံးခုအနက်လက်ငင်းကြုံတွေ့ရတော်အချင်းအရာကြောင့်စိတ်ဆင်းရဲမှုတဲ့အတိတ်အဖြစ်ပြက်ကိုပြန်လည်ဖော်ထုတ်မိခြင်းကြောင့်စိတ်ဆင်းရဲမှုနှင့်အနာဂတ်အတွက်မှန်စွာတွေးခေါ်မိခြင်းကြောင့်စိတ်ဆင်းရဲမှုတို့ကကဲလွန်ပုံပေါက်ခြင်းကိုတွေးကြရပေလိမ့်မည်အတိတ်နှင့်အနာဂတ်အဖို့တွင်လည်းအတိတ်အဖြစ်ပြက်ကိုပြန်လည်ဖော်ထုတ်စဉ်းစားမိခြင်းအတွေ့ကြောင့်စိတ်ဆင်းရဲခြင်းကပုံမူများပြားခြင်းကိုတွေးရပေလိမ့်မည်အတိတ်နှင့်အနာဂတ်တွေးလုံးများကြောင့်စိတ်ကြည်နူးခြင်းများလည်းရှိသည်မှန်ပါ၏တို့ရတွင်ကျွန်ုပ်၏ရွယ်ချက်မှာစိတ်ဆင်းရဲမှုမှတက်တာရရစီတော်နည်းကိုဟောပြလိုခြင်းဖြစ်၍ကြည်နူးမှုကိုချမ်းလာထားရပါသေးသည်လူတတ္တဝအများဆုံးကိုအကဲလွန်ဆုံးစိတ်ဆင်းရဲမှုဖြစ်စေသောအချင်းအရာမှာလုံလည်ပြီးတော့အသိအဖြစ်ပြက်ကိုပြန်လည်ဖော်ထုတ်တွေးတောမိခြင်းပင်ဖြစ်လေသည်အကြိမ်ကြိမ်ဆင်းရဲရခြင်းအကြောင်းဆောင်းမအစတွင်ဖော်ပြခဲ့သောဥဒဟယုံ၌လူတစ်ယောက်ကမိမိအားပုခတ်ကဲ့ရဲ့ခြင်းခံရသည်ဆိုလျှင်ကြားသည်နှင့်တပြိုင်နက်ဒေါသဖြစ်ကစိတ်ဆင်းရဲမှုဖြစ်ရခြင်းကရှိပါစေတော့ပုရုဇဉ်ဟူသည်များအနေမိသူမဆိုးထိုကဲ့သို့ဖြစ်ကြရမည်ဆိုခြင်းကိုမငင်းလိုပါချက်ချင်းလက်ငင်ပူပူနွေ့နွေ့အဖို့ရ၌ကဲ့ရဲ့မှုပြင်းထန်နှင့်ပြင်းထန်သလောက်စိတ်ပေါက်မိခြင်းမှာပုရုဇဉ်တို့၏ဓမ္မတာပင်ဖြစ်ပါ၏တို့ရတွင်ထိုလူ၏ကဲ့ရဲ့ရှုတ်ချမှုသည်နောင်တခဏတွင်အသိဖြစ်သွားခဲ့ပြီးမဟုတ်ပါလောကဲ့ရဲ့ရှုတ်ချတော်သူကတကြိမ်တည်းမြတ်တာပြုလုပ်ခြင်းဖြစ်ပါလျက်ခံရသူအဖို့ရ၌စင်စားမိတိုင်းရင်ထဲကပူကနေနှွေးကနေဖြစ်ကတိမ်ဖန်များစွာစိတ်ဆင်းရဲခြင်းဖြစ်ရသည်မဟုတ်ပါလောတကြိမ်များသောပြစ္ဆုတ်ပံဖြစ်ရတခုအတွက်အကြိမ်ပေါင်းများစွာစိတ်ဆင်းရဲရမှုဖြစ်ရသည်မဟုတ်ပါလောဤအချင်းရာကိုထောက်ခြင်းအဖြစ်ပြစ္ဆုတ်ပံအချင်းရာထက်အတိတ်ကိုပြန်လည်ဖော်ထုတ်စင်စားမိတတ်ခြင်းကြောင့်ခံစားရသောစိတ်ဆင်းရဲမှုသည်တာလွန်ကြီးကျယ်ခြင်းကထင်ရှားလောက်ပေပြီးကြိုးစားလျင်အောင်မြင်ရမည်အကြောင်းလွန်နေပြီးတော့အသိအဖြစ်ပြက်ကိုတဖန်ပြန်၍မစင်စားဘဲမနေနိုင်ခြင်းမှာလူတတ္တဝါတို့ဤဓမ္မတာဖြစ်သည်မှန်တော်လဲထိုအတွက်ကြောင့်ခံရသောစိတ်ဆင်းရဲမှုမှလွမြောက်ရေးအတွက်မှာဒိဋ္ဌိဒိဋ္ဌမတ္တန်ဒီဟုသောဗုဒ္ဓဤကျင့်စဉ်ဒီအကောင်းဆုံးသောစေနည်းဖြစ်သည်ဟုဆိုလိုပေသည်၎င်းကျင့်စဉ်အရာမှာအသိအဖြစ်ပြက်အနာဂတ်အဖြစ်ပြက်များအကြောင်းကိုတွေးတော်ကြံစာခြင်းမပြုဘဲအယုံ၆ပါးတို့နှင့်ပတ်သက်၍မြင်္ဂမတ္တ၊ကြာဂမတ္တ၊နံဂမတ္တ၊စာဂမတ္တ၊ထိဂမတ္တစသည်ဖြင့်ငငင်းပြစ္ဆုတ်ပံအပေါ်၌တာစိတ်ကိုအကုန်အ
အလေးချင်းပြုလို့ရခြင်းဖြစ်လေသည်တဘဝလုံးတသန်နေရာလုံးကအသိနှင့်အနာကချင်းရများအကြောင်းကိုဒါတလျှောက်ကြီးတွေးတော့ကြံစလာခဲ့ကြတော့တတ္တဝါများဖြစ်သည့်အလျောက်လေ့ကျင့်ကစား၌အခက်အခဲတွေးကြရမည်မှန်တော်လဲချက်ချင်းလက်ငင်းလဲပူပန်တော့ကကင်းငင်း၍မက်ဖို့နိဗ္ဗာန်တို့တိုင်အောင်ပေါက်ရောက်နိုင်တော့ဗုဒ္ဓဤကျင့်စဉ်လဲဖြစ်တော့ကြောင့်ယုတ်တရက်ချက်ချင်းမအောင်မြင်နိုင်သေးခြင်းအတွေ့စိတ်ပြည့်အားလျှော့ထိုက်တည်မဟုတ်ပါဘီအခြားလူများအဖို့တော့လွယ်ကူကောင်းလွယ်ကူပေလိမ့်မည်ငါအဖို့တော့ခင်းရင်လာတည်ဟု၍မထင်မှတ်ကြပါလိမ့်နှင့်အဖို့ထိုက်တန်သောရည်မှန်းချက်တစ်ခုပြည့်စုံရင်းအတွက်လေ့ကျင့်ရခြင်းဟုဓမ္မယမှာလောကီ၌ဖြစ်စေလောကုတ္တရာ၌ဖြစ်စေဇွဲကောင်းကောင်းနှင့်တပင်တပန်းလေ့ကျင့်ယူအပ်တည်ကြီးဖြစ်ခြင်းကိုတတိပြုကြစေလိုပါသည်အတိတ်နှင့်အနာဂတ်အချင်းရများအကြောင်းကိုမစင်စားမှု၍ပစ္စုပ္ပန်အပေါ်၌စိတ်ကိုထားရသောအလုံးမှာခဲရင်တော်လဲလက်ငင်းစိတ်ဆင်းရဲမှုမှတက်တာရာရလိုသောဝါစိတ်ငြင်းချမ်းမှုကိုလူလာသောဆန္ဒပြင်းထန်သူတို့အဖို့မှဇေကောင်းကောင်းနှင့်ကြိုးစားပါကမဖြစ်နိုင်သောအလုံးတစ်ခုမဟုတ်ကြောင်းတာဝန်ခံရပါသည်လက်ကျင့်တိုင်းတူတက်ရမည်အစပထမ၌တတိရှင်သောစိတ်မျိုးဖြစ်အောင်ဝါစိတ်ကိုဖြစ်စေရုပ်ကိုဖြစ်စေစောင့်ကြည့်တတ်သောအလေးကျင့်ဖြစ်လာအောင်မွေးမြူရခြင်းသည်တော်တော်ကလေးခက်ခဲခြင်းကမှန်ပါသည်တို့ရတွင်ဤများလောက်မကစေရောကိုပါပင်ပန်းကြီးစွာအားထုတ်ကြရတော့အခြားကျင့်စဉ်များမှယောဂီများကိုလည်းအားကြဖို့ကောင်းပါသည်ဤကျင့်စဉ်ဤထူးခြားချက်တစ်ခုမှာတရားပေါက်သောအခါမှအကျိုးထူးခံစားနိုင်သည်မဟုတ်ပဲအားထုတ်စဉ်အချိန်ကာလအတော်အတွင်း၌ပင်စိတ်ဤငြိမ်းချမ်းမှုရရှိနိုင်ခြင်းပင်ဖြစ်လေသည်ဥပမာအတိတ်နှင့်အနာဂတ်တို့အကြောင်းကိုမစင်းစားစိတ်မကူပဲငင်္ဂမတ္တကြာကမတ္တများလောက်ဖြင့်တာ5မိနစ်10မိနစ်စသည်ဖြင့်အချိန်အပိုင်းခြားနှင့်နေတတ်လာသည်ဆိုရင်ပင်တစ်မျိုးတစ်မည်တဘောပေါက်လာတတ်ပေသည်တဘောပေါက်ပုံကဟိုအကြောင်းဒီအကြောင်းများကိုတွေးတော့ကြံစီရခြင်းသည်စိတ်မောလာသည်ထိုများမကသည်နှလုံးမသားရပွဲဖြစ်တော့အသိအဖြစ်ပြက်များကိုစဉ်းစားမိတော့အခါ၌လဲစိတ်ဆင်းရဲမှုဖြစ်ရသည်သည်ကျန်စီစိတ်ကူးရခြင်းများတဲ့မျက်စိကလေးအသာမိတ်ပြီးနားထဲတို့ဝင်လာတော့အတန်များကိုကြားရသည့်ဆူယုံကလေးမြကြားနေရတော့အတန်ဖြစ်သည်ငြိမ်းချမ်းလာပါပေသည်တကားစသည့်ဖြင့်သဘောကျလာပေလိမ့်မည်ထိုကဲ့သို့သဘောပေါက်တော့အချိန်မှစ၍9မိနစ်10မိနစ်များလောက်တာမကပဲနိုင်ဝက်ခန့်မြနေနိုင်သည့်အထိတိုးတက်ခြင်းရှိလာသည်ကိုတွေ့ရတတ်ပေသည်တဖြည်းဖြည်းသဘောပေါက်လာပုံအကြောင်းပထမ၌ခက်ခဲသည့်ပင်ပန်းသည့်ဟုထင်ခဲ့တော့အလုတ်ကိုနောက်ပိုင်းနိုင်မူလွယ်ကူယုံနာမကအနေချောင်လာသည်ဟုသဘောပေါက်လာတော့အချိန်မှစ၍တိုးတက်မှုသည်အံ့ဩမခံမြင်မြန်ခြင်းကိုတွေ့ရတတ်ပေသည်ရှေးအဖို့၌ယခင်ကအထင်မှားအမြင်မှားခဲ့တော့အချင်းရများသည်လိန်သောကျိုးပြေတကဲ့သို့တနေ့တခြားပြေးရပြေ၍လိုက်လာတတ်ပေသည်ဥပမာယခင်ကမူလောကကြီးသည်အခါမလတ်မယမနာရှိနေသည်ဟုမှတ်ထင်ခဲ့မိရာမှလက်ဆက်တတ်တော့အခါမလတ်ရှိနေခြင်းမဟုတ်ကြားတော့အခိုက်အတန့်၌ကြားမှုမှတပါအခြားဘာမျှမရှိကြတကားဤနည်းအားဖြင့်အာယုန်တစ်ခုပြီးတစ်ခုတလဲစီဖြစ်ပေါ်နေခြင်းကိုလောကကြီးတပြိုင်နက်တည်းရှိနေသည်ဟုမှတ်ထင်ခဲ့မိခြင်းဖြစ်ခြေတကားတလဲစီဖြစ်ပေါ်နေသောအာယုန်များကိုတပေါင်းဤပြုလုပ်ပြီးလောကကြီးတပြိုင်နက်တည်းရှိနေသည်ဟုအထင်မှားကြခြင်းဖြစ်ခြေသည်တကားစသည်ဖြင့်၎င်းခုနှင့်ကကြားလိုက်ရတော့အတန်ဒီချုပ်ပြောက်သွား၍၎င်းအတန်ကိုတိလိုက်ရတော့ကြားစိတ်ကလေးလဲအတန်နှင့်အတူချုပ်ပြောက်သွားကြပြီတကားတိမှုကိုတိနေတော့ဖဋ္ဌပဝိညာဉ်စိတ်ဒီအခိုက်အတန့်အားဖြင့်ပြင်းမြဲနေသည်ဟုထင်ခဲ့မိတော့လဲစဉ်စစ်အားဖြင့်တခဏတာမြပြင်းမြဲခြင်းရှိသည်မဟုတ်ဆက်လက်၍ထိနေတော့ကြောင့်တာလျင်တိနေသည်ဟုထင်မှတ်ရသည်ထိမှုမရှိသည်နှင့်တပြိုင်နက်တိမှုလဲပျောက်သွားမည်ဖြစ်သည်ဆက်ကဆက်ကထိနေတော့ကြောင့်ဆက်ကဆက်ကတိနေတော့အချင်းရာကိုတခုတည်းတော့တိစိတ်ဟူ၍အထင်မှမိခြင်းဖြစ်ချေတကားဟူ၍၎င်းတစ်ချိန်တစ်ခါတွင်သဘောပေါက်လာတတ်ပေသည်အတိချင်းမတူပုံအကြောင်းပစ္စုပန်အချင်းရာကိုဒါတည်နေရှုရရှိတော့ယောဂီသည်ပြီးဆုံးကုန်ခန်းသွားတော့အချင်းရာများကဘရောမပြန်၍မပေါ်လာတော့ပဲတစ်ခါတည်းပြီးဆုံးကုန်ခန်းပျောက်ပြက်သွားခြင်းပေတကားဟုပိုင်းပိုင်းခြားခြားထင်းထင်းရှားရှားကြီးတိမြင်လာတတ်ပေသည်ဥပမာ
Pisoban dead day upon night. Say go tabo, legend ye season. A jay yogi di, quayon and jala yadi so at. The chain the cardwin, two a dan eat. Jobby at gong song doa jango. Bang bang cha cha, tinny cha cha ji. Dila yada baby. Paguma arma tobe. Lagani do lumiale. E jango. Dijadi mahoba lo hoo. Sorga desia shidi. A chalumia eat the bone. Dete deta madan near die. Atolia shido yogi eat the bone noma. Jizwado chana jin shi lady. Chana bongo. Tin shao. Targa sanwado. A tabine pobia gedo. Uda hiona. A chalu diao eat. Poka gaye jin. Kaya do duty. Tolu eat. Poka gaye jinga. Yama nigga psi. Yene maho hoo. Diami psidole. Chopsia yama danaime. Duemida. Dora psia be lame. Tani diem yada maga. Tala nala. Tani nane diaole. Duemida. Dora psichin psida dei. Diti dita madan nieda. Ato yu. Kui hauna. Jobia gung kandwa jengo. Paiman cha cha dinia lai pudo. Yogi muga. Mimi a. Poka gaye jengo. Senza mi yu. Yudia dora psimidi tabi o. To chen ya yi. Bison gung kan jengo. Senjin donda midi nid piane. Chechen. Dora se jobia yu. Dadaya yabe lemi. Idiga. Luda mando yi tibo ne. Diti data madan niche ato yu. Dinian tado yogi yi tibo ndo. Chana jabe di. Dete data madan di hudo. Jinzin ya. Jisoban abo nai. Seta dapo. Lejin bilo tado. Yogi apoma. Kamatan jounde nai. Shinizin kaidwena. Sita daya yadi maho. Lua miane. Yosan ni tanyue. Luma jamu miane. Jondu yadi akanai. Mimi dimian tado de bawagu. Donda sinjin ga miane. Sita daya. Yazi nai no jinzin piledi. Chalu diauga. Poka gaye bujengo, the diya yue, se sula yadwe, tada wendago, ayo buna imbaga, se da daya yana injenga, mamba yi, do yadwe, inima, ayo biano nimia da pi yi, amin luro chen yago, yana lueta ya jene, do yi, tadwin pobya gedi, yogi yi, se da daya yamuma, yana luejen de demaho, se se ji yue, buche jilai chen gedo, shidoja, tambu shi ladi, Sisinya Mugo, Anabana, Sadi Nipchen Chow Chendi, Tamadi Alo Pse Yue, Dete Data Madan Nipchen Chow Pse Chendi, Pinya Alo Hu Yue, Solo Jim Pse Bedi, Jadana Alo, Shinle Mi Ejang, Tote, Yinja Lado Akanai, Dete Data Madan Ni Ya, Ato Do Yogi Di, Atize Hudima, Ayone Tidwe Di, Akai Dangle Naida, Pibo La Jim Bedega, Pibi Di Na, Pyabya gong khan noa jhe di dhaka. Pshichi pshichi pshene dho. Ati zhe khle di. Tuba da pshye yue. Tuba da pyabya dwa dho jang. Ngayi pshisi maho chhe dhaka. Ngapain sa ino pshisi maho chhe dhaka. Sa di miya pshye. Da jeng da khaadwen. Da bho pao la da bhe di. Tho khaadwen. Athanai pho bya ghe dho. Ura hiyo ne ma. Khle zho ghe dho. Alom me alom lai dho bhe. Tuba da du pshitha na ino. Che ne miyo dho. Chayao la bhe dho mi. Idwin, a jen yogi e, say nyanja muma, didi da daji, tuja labi romi, e chen yadi, mesai jem ho di role, nikalia shibi shiwe, adapo gaula babibi, tutemaga, ho de ge, ka ka de, di shido, da bawa jigo, ayo upsene, tidwe lai mido, ka naiga, lungem ya mida jadi, eban shimishine, shibo mishibo, jadana di laga, tania shimishi, jadana di laga, Taniai asasudo, pjadana di laga. Yogi e nyan denai. Lulia, shinle no apshedo, sayao mi pshibadadi.